ဘာအသက်ရှင်တော့မတော့ဖျားသိမ်းအခြေဆိုတော့ကိုရှေးဥစွာချိမွန်ပါတယ်ဓမ္မမိတ်ဆွေများကိုဒီကနေ့အသက်ရှင်တဲ့ဖျားသိမ်းနှုတ်ကပတ်တော်နဲ့ပြန်လဲဝင်ကားပြီတော့ခေါင်းအားပြစ်ချင်ပါတယ်ဒါကြောင့်လည်းဆိုတော့ကျွန်တော်ရဲ့အသက်တာကနှုတ်ကပတ်တော်နဲ့အသက်ရှင်ရတဲ့လူတွေဖြစ်ပါတယ်ခန္ဓာဟာမျိုးကြီးအရာဖြစ်လို့မျိုးကြီးကထွက်တဲ့အတီးအနံအသားငားတွေနဲ့အသက်ရှင်ရတော့လဲ vartheta တည်တဲ့အတွင်းလူဝိညာဉ်ကတော့ ဘိယာခြင်းနှုတ်ကပတ်တော်ကိုမိဝဲပြီတော့ဝိညာဉ်အစားစားဖို့လိုအပ်တာဖြစ်ပါတယ်အဲ့ဒါကြောင့်ဘိယာခြင်းနှုတ်ကပတ်တော်နဲ့ကျွန်တော်ရဲ့အတ္တတာကိုသာရကာလအတွက်စင်ချင်ပြီတော့အတ္တရှင်ချရအောင်ဒီကနေ့အမှုတော်ဆောင်းတော်တော်များများနဲ့ငြိမ်ချတူတော်တော်များများအတ္တတာမှာအတ္တရှင်တဲ့အခါမှာအားနေတွားတာတွေစိတ်တက်ကြတွားတာတွေစိတ်ပြက်တွားတာတွေအများကြီးရှိပါတယ်ဒါကြောင့်မလို့အဆုံးအထိအမှုတော်မဆောင်တဲ့သူတွေရှိပါတယ် အတင်းတော်ကောင်းဆောင်ဖြစ်ပြီးတော့မှအာစိတ်တကြပြီးတော့မှဆက်လက်ပြီးတော့ဖျားအလိုရောအထက်မှအသက်မရှင်တဲ့လူတွေလေအများကြီးရှိပါတယ်တချို့လဲအတင်းလူကြီးတချို့လဲအတင်းတော်မှာတတ်နိုင်သလောက်တချို့လဲတတ်နိုင်သလောက်ကျန်းစာတင်တဲ့သူတွေလောကအရာတွေကိုကြိပြီးတော့စိတ်တကြတဲ့သူတွေပတ်ဝန်းကျင်လူတွေကိုကြိပြီးတော့မှစိတ်ပြတ်တဲ့သူတွေလေအများကြီးရှိတတ်ပါတယ် အရောဖခင်နှုတ်ကပတ်တော်ကကျွန်တော်ရဲ့အသက်တာအတွက်ဘာပြောသလဲဆိုတာဒီကနေ့ဖះရှင်ရဲ့နှုတ်ကပတ်တော်နဲ့နည်းနည်းဆင်ခြင်ခေါအာယူဖို့ရန်အတွက်ဝေငှခြင်းပါတယ်ကောရိန္သုဩဝါဒစာပထမဆာဆောင်အခန်းကြီး15အငယ်58ကိုဖတ်ပြီးတော့ကျွန်တော်တို့ခေါအာယူကြရအောင်တိကောအခန်းကြီး15အငယ်58ထို့ကြောင့်၅ချက်တော့ညီအစ်ကိုတို့တင်းတို့ဒီတခင်ဖျားရဲ့အမှုတော်ကိုဆောင်ရွက်၍အကျိုးကြီးဒီကိုတိမှတ်သည်ဖြင့် တကြီးသောစိတ်နှင့်ပြည့်စုံ၍မွေရော့မတိန်ရင်ပဲလည်းတခင်ဖျားအမှုတော်ကိုជោសាအထုပ်ကြလောကောရိန္သုယုံကြည်သူတွေကိုတမန်တော်ရှင်ပေါလုကအဲ့ဒီအချိန်ကာလတုန်းကခွန်အားပေးခဲ့တဲ့အရာဖြစ်ပါတယ်အသက်ရှင်တဲ့တန်ရှင်သောဝိညာဉ်တော်အပြည့်မှုတ်သွင်းထားတဲ့နှုတ်ကပတ်တော်ဖြစ်သောကြောင့်အတင်းတော်ကာလဖြစ်တဲ့ကျွန်တော်ကာလမှာလည်းဒီနှုတ်ကပတ်တော်ဟာအမြတမ်းမှအရေးကြီးပါတယ် ကျွန်တော်ရဲ့အတ္တတာ theme ဖျားသခင်ကိုကျွန်တော်ယုံကြည်ရတာဖျားသခင်ကိုကျွန်တော်ကိုးကွယ်ရတာခုနပြောသလိုပဲတချို့စိတ်တတ်ကြသွားတဲ့သူတွေစိတ်ပြတ်သွားတဲ့သူတွေအများကြီးပါတယ်တိကောအခန်းကြီး15တခန်းလုံးကိုဖတ်ကြည့်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားအသေးခံခြင်းရှင်ပြန်ထမြောက်ခြင်းကိုပေါ်ပြထားတာဖြစ်ပါတယ်ယုံကြည်သူတွေဟာခရစ်တော်ကိုတကယ်ယှရှိတဲ့သူတွေရဲ့အတ္တတာဟာတေချင်းတဲ့မှာလမ်းမဆုံးပဲနဲ့ တနေ့ခရစ်တော်ဖရားနဲ့အတူရှင်ပြန်ထမြောက်ပြီတော့အာကိုယ်ခန္ဓာပြောင်းလဲသွားမယ်ဆိုတာတိကောအခန်းကြီး15မှာဖော်ပြထားတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့ခရစ်တော်ဖရားကိုယုံကြည်တဲ့သူဟာယုံကြည်ခြင်းအကျိုးရှိပါတယ်ဟောပြောတာဟာလည်းဟောပြောရတာဟာအကျိုးရှိတယ်လို့တိကော15ထဲမှာပြောထားပါတယ်ဒါကြောင့်မလို့ဖရားနဲ့ဆိုင်တဲ့အရာခရစ်တော်နဲ့ဆိုင်တဲ့အရာ လုတ်ဆောင်တမ ्ञ အသက်ရှင်တမ ्ञ အရာအားလုံးဟာဘယ်တော့မှအချီးနှီးမဖြစ်ဘူးလုတ်တမ ्ञ အရာအားလုံးဟာအကျိုးရှိတယ်ဆိုတာတမန်တော်ရှင်ပေါ်လူကတွင်တင်ထားတာဖြစ်ပါလေဩဝါဒပေးထားတာဖြစ်ပါလေဒါကြောင့်ကျွန်တော်ကခရစ်တော်ကိုယုံတာဒီမှာရှင်းရှင်းလေးပြောထားပါမယ်เนาะတင်တော့ဒီသခင်ဖျား၏အမှုတော်ကိုဆောင်းရွက်၍အကျိုးကြီးတီကိုទីမှတ်တဖြင့် ခရစ်တော်ဖရားကိုယုံကြည်တာခရစ်တော်ဖရားရဲ့အမှုတော်ကိုဆောင်ရွက်တာခရစ်တော်နဲ့ဆိုင်တဲ့ကိစ္စကိုလှုပ်ဆောင်ရတာဟာအလကားမဟုတ်ဘူးအချီးနှီးမဟုတ်ဘူးတဲ့အကျိုးရှိတယ်တဲ့အကျိုးရှိတယ်ဆိုတာတိမှတ်ပါလို့ပြောပါလေတကယ်တော့တမန်တော်ရှင်ပေါလုဆိုတဲ့ပုဂ္ဂိုလ်ဟာပညာတတ်ဖြစ်ပါတယ် farisee စန်းစာအစ်မတန်တက်တဲ့ဣသရေလလူမျိုးထဲကအရှက်တရောက်ဖြစ်ပါတယ်အဲ့ဒီအရှက်တရောက်ဖြစ်တဲ့တမန်တော်ပေါလုက ခရတ္တအတွက်ဘလောက်အသက်ရှင်လဲဆိုတာကျွန်တော်လေ့လာကြည့်လိုက်ပါသူဘဝအကြောင်းကိုခရတ္တအတွက်အနစ်နာခံရတဲ့ခရတ္တအတွက်ရှုံချခံရတဲ့ခရတ္တအတွက်ဆိုရင်အရိုက်ခံရတဲ့ခရတ္တအတွက်ဆိုရင်ညင်းစဲချင်းခံရတဲ့ခရတ္တအတွက်ဆိုရင်ဘလောက်ပဲဒုက္ခရောက်ရောက်ခရတ္တအတွက်ဘယ်တော့မှဇွဲမလျှော့ဘူးနောက်ဆုံးတော့ထောင်တဲမှာကြရင်တောင်မှ ထောင်ထဲမှာနေပြီးတော့ဝိညာဉ်ရေးမှာလုံးဝအားနည်းသွားတာကျွန်တော်မတွေ့ရဘူး။ဘာဖြစ်လို့သူ့ရဲ့အသက်တာဟာဒီလောက်အထီးတည်တဲ့အထီးတောင်ဘာဖြစ်လို့ဖခင်ရဲ့အလိုတော်အထက်မှသူအသက်ရှင်တယ်လေဆိုရင်ဖခင်အလိုတော်အထက်မှအသက်ရှင်ရတဲ့အရာဟာအကျိုးရှိတယ်ဆိုတာသူသိလို့ဖြစ်ပါတယ်။ဒါကြောင့်မလို့ချစ်စွာသောမိတ်ဆွေသင်နဲ့ကျွန်တော်ခရစ်တော်ဖခင်ကိုယုံကြည်ပြီးတော့ခရစ်တော်ဖခင်သခင်အလိုတော်ကိုဆောင်ရွက်နေတာအမှုတော်ကိုဆောင်ရွက်နေတာ အတင်းတော်ထက်မှအနစ်နာခံနေတာအေဝင်းကလေးတရားဟောနေတာတက်နိုင်တဲ့လောက်နှုတ်ကပတ်တော်နဲ့ဆိုင်တဲ့အမှုဘုရားသခင်အလိုတော်ရှိလို့ဘုရားသခင်ခိုင်းတဲ့အလုပ်ကိုကျွန်တော်တို့လုံဆောင်တဲ့အခါမှာဘက်တော်မှအကျိုးမရုပ်ဘူးဘက်တော်မှအကျိုးမနေဘူးတကယ်ပဲအကျိုးရှိတဲ့အကျိုးဟာနည်းနည်းပါးပါးမှဟုတ် အမတန်ချီးမားသောအကျိုးရှိတယ်ဆိုတာတမန်ကျမ်းစာထဲမှာဒီလိုသွန်သင်ထားပါဗါဒါကြောင့်မလို့ကျွန်တော်တို့ကလောကအကျိုးမြင်ရတဲ့အကျိုးပုပ်ပြတ်တတ်တဲ့မြေကြီးကအကျိုးကိုမျော်ပြီးတော့မှကျွန်တော်တို့အာဖျားကိုယုံကြည်ကိုးကွယ်တာမဟုတ်ပါဘူးဖျားအမှုတော်ကိုစောင့်တာမဟုတ်ပါဘူးမမြင်နိုင်သောထာဝရတည်တဲ့ကောင်းကင်အဖကကောင်းကင်အိမ်တော်မှာပေးမယ်အကျိုးကိုကျွန်တော်တို့မျော်လင့်ပြီးတော့ကျွန်တော်တို့အသက်ရှင်ဖို့ ခိုင်ခံ့စွာနဲ့ကျွန်တော်ဆက်ကပ်ဖို့ရံအတွက်အမတန်မှအရေးကြီးတာဖြစ်ပါတယ်ဒီမှာစံစာကဒီလိုရှင်းရှင်းလေးပြောပါတယ်တင်တော့ဒီသခင်ပြိုင်းအမှုတော်ကိုဆောင်ရွက်၍အကျိုးကြီးဒီကိုသိမှတ်တဲ့ဖြင့်တည်ကြည်သောစိတ်နဲ့ပြည့်စုံ၍မွေွေရောမတင်းရင်ပဲလဲသခင်ပြိုင်းအမှုတော်ကိုကြိုးစားအားထုတ်ကြလော့။ဘာပြောသလဲ။နော်အကျိုးအမတန်ကြီးマーတဲ့အတွက်တည်ကြည်သောစိတ်ရှိပါ နော်တီချစွာနဲ့တီတီချီနဲ့လှုပ်ဆောင်ပါ။ဟိုဘက်ရင်းတာတို့ဒီဘက်ရန်တာတို့ရွေသွားတာတို့ယော့သွားတာတို့မလှုပ်ပါနဲ့တဲ့။တီချပါတဲ့နော်။တချို့ယုံကြည်သူတွေကပြောင်းလဲစားတော့ကအရန်နိုးထားတယ်။ကေတင်ချင်းရကစားတော့အရန်နိုးထားတယ်။ဒါပေမဲ့ကြာလာတဲ့အခါမှာတို့ရဲ့နိုးထားမှုတွေကရွေသွားတယ်။တို့ရဲ့နိုးထားမှုတွေကယော့ချသွားတယ်။ အဲ့တော့တမန်ကျမ်းစာကအဲဒီလိုဖြစ်တတ်တဲ့အတွက်ကျမ်းစာကပြောပါတယ်မရွိပါနဲ့မလျှ आ, ော့ပါနဲ့မတိမ့်ရင်းပါနဲ့တဲ့လက်ရပက်လက်ဝဲပက်လည်းမတိမ့်ပါနဲ့ဘယ်တော်မှမရင်းပါနဲ့တဲ့သခင်ဘုရားအမှုတော်ကိုကျိုးစားပြီးတော့တက်တက်မတ်မတ်လှုပ်ဆောင်ပါတဲ့စာလံစီယာစုံဘလောက်အထိပြောလဲအမှုတော်ကိုတနေ့ထက်တနေ့ညွန်ကြားကြပါလို့ပြောပါတယ်တနေ့ထက်တနေ့မနေ့ကဘလောက်လုပ်တယ်လဲ ဒီနေ့နဲ့မနေ့ကတစ်ပို့နေ့လောက်ရมาဖြစ်တယ်မနေ့ဖြစ်ဆိုဒီနေ့လုတ်တဲ့အရာတဲ့ပိုလုတ်ရมาဖြစ်တယ်ဒါကြောင့်လဲအโจဖျားကအโจပေးมาဖြစ်ပါတယ်ကျွန်တော်ရှမ်းပြည်ဖက်မှာဆိုရင်ဆရာတယောက်အမှုတော်ဆောင်တာရှိပါတယ်အမတန်မှဆင်းရဲစွာအမှုတော်ဆောင်ပါတယ်အဲ့ဒီအမှုတော်ဆောင်တဲ့ဆရာကြီးဟိုခစ်တော့ဟာဆိုရင်အရန်ဆင်းရဲလုံးအကြီးတော့သူ့အမျိုးသမီးကသူ့အမေဒအပြစ်တင်တယ် စာဇယားလည်းမရှိဘူးနေအလုံးလောက်ပါတော့လားဘာဖြစ်လို့ဖះยาအမှုတော်ကိုဆောင်နေတာလဲဆိုပြီးတော့သူ့အမျိုးသမီးကသူ့ကိုအမဲဒန်းအပြစ်တင်တယ်ဒါဗီမဲဒီဆရာကြီးကဖះยาအမှုတော်ကိုပဲဆောင်းတာကိုကျွန်တော်တို့တွေ့ရပါတယ်အစ်မတမ်းမှဆင်းရဲပါတယ်သူမှကားမရှိပါဘူးတစ်ကုံတင်တဲ့ကားကြီးနဲ့ဟိုးခေါင်မိုးပေါ်မှာမိုးကတပြက်ပြက်ရွာချနေတဲ့ဈားတဲကသူ့ပင်မန်းစွာနဲ့ ညလည်းမရှောင်နေလည်းမရှောင်အင်မတန်ခက်ခဲတဲ့ကြမ်းတမ်းတဲ့လမ်းခရီးတွေမှာသူအဲ့ဒီလိုအမှုတော်ဆောင်ခဲ့ပါလေအဲ့ဒီလိုအမှုတော်ဆောင်ခဲ့တဲ့ဆရာကြီးကဖယားတစ်ခင်သူ့ကိုအများကြီးကောင်းကြီးပေးပါလေငွေကြီးသူ့များလိုမချမ်းသာပေမဲ့တာသမီတွေအားလုံးဟာဖယားကောင်းကြီးခံစားရတယ်တာသမီတွေအားလုံးဟာဘွယ်ရရမှာကတာသမီတွေအားလုံးဟာတကယ်အရှက်ရအထိဖြစ်သွားတာကိုကျွန်တော်အောပွဲရတွေ့ရပါလေ ဒီစရာကြီးအနေနဲ့ထောက်ပံ့နိုင်တဲ့ငွေကြီးသူ့မှာဘာမှမရှိပါဘူးတို့တော့လေဖျားသခင်ကထောက်ပံ့ပေးတယ်ဆိုတာလောကမှာကျွန်တော်အကျိုးမြင်ရတာဖြစ်ပါတယ်ဒါကြောင့်မလို့လောကမှာတောင်းအမှုတော်ဆောင်းတာဟာဖျားသခင်စကားကိုနားထောင်တာဟာဖျားခိုင်းတာကိုလိုက်တာဟာအကျိုးလောကမှာတောင်းအကျိုးရှိတယ်ဆိုရင်သာဝရကာလမှာကော အကျိုးမရှိနိုင်ဘူးလား။ထာဝရက္ခာမလဲတကယ်အကျိုးရှိလို့တမန်ကျမ်းစာကဒီမှာတိကျစွာသွန်သင်ထားတာဖြစ်ပါတယ်။ဒါကြောင့်အချစ်စွာသောယုံကြည်သူဓမ္မမိတ်ဆွေများဒီကနေ့အသင်ဟာတခင်ယေရှုခရစ်တော်ဖရာကိုယုံကြည်ကိုးကွယ်ပြီးတော့သင်ကိုဖရာတကယ်ဘာစုဂျေစုပေးထားတယ်။သင်ကိုဘယ်အခန်းဘယ်ကန္တဘယ်နေရာမှာသင်ကိုဖရာသခင်ခံထားတယ်လေ။ဝေစာဝေမဲ့သူဆိုရင်လေသစ္စာရှိရှိနဲ့ဝေစာဝေပါ ဆူတောင်းမဲ့သူဆိုရင်လည်းတិသာရှိရှိဆူတောင်းပါ။ပေးလူတဲ့သူအနေနဲ့ဖျားထားတယ်ဆိုရင်လည်းတិသာရှိရှိပေးလူပါ။တင်းရဲ့တက်တာထဲမှာအသင်းတော်အသင်းတော်ယုံကြည်သူတွေကိုစူစည်းဖို့တာဝန်ရှိတယ်ဆိုရင်လည်းတិသာရှိရှိနဲ့စူးစမ်းပြီးတော့လှူဆောင်ပါ။အေးဝင့်ကလေးတရားဟောတဲ့သူဖြစ်တယ်ဆိုရင်လည်းတិသာရှိရှိနဲ့စူးစမ်းအားထုတ်ပြီးတော့ဟောပြောပါ။တမန်ကျန်စာကပြောပါတယ် အမတန်မအကျိုးကြီးတယ်လို့ပြောပါတယ်အကျိုးကြီးတယ်လို့ပြောသောသူဟာလူမဟုတ်ပါဘူးအသက်ရှင်သောဖယားတစ်ကင်းစကားဖြစ်ပါတယ်အဲ့ဒါကြောင့်မလို့မပြောင်းလဲတဲ့ဖယားရဲ့စကားဟာတိတ်ပြီးတော့အရေးကြီးတာဖြစ်ပါတယ်ကဘာဦးတန်းမှာဖယားစကားဟာဘလောက်အရေးကြီးလဲကောင်းခင်ဖြစ်စီလို့ပြောတဲ့အခါမှာပြောတဲ့အတိုင်းကောင်းခင်ဖြစ်လာတယ်မေကြီးဖြစ်စီလို့ပြောတဲ့အခါမှာ မယားကြီးဖြစ်လာတာကိုကျွန်တော်တွေ့ရပါတယ်ဒီကနေ့ကျွန်တော်နေထိုင်နေတဲ့ဒီကပါမြေကြီးဖခင်ကနှုတ်တော်ထွတ်စကားနဲ့ပဲအမိန်ပေးပြီးတော့ φαν စင်းခဲ့တာအဲ့ဒီတော့ဒီနေ့နှုတ်တော်ထွတ်စကားကလည်းပြောပါတယ်သခင်ဖခင်အမှုတော်ကိုစောင်းတာဟာအကျူးကြီးတယ်လို့ဖခင်ရဲ့နှုတ်တော်ထွတ်စကားကပြောတော့ကြောင့်ဒီကနေ့လောကမှာရှိတဲ့ပုပ်ပြက်တဲ့အရာအတွေ့အသက်ရှင်ပဲနဲ့ထာဝရအရာအတွေ့အသက်ရှင်ရအောင်ထာဝရ အကြောင်းကောင်းကင်မှာယမက်အကျိုးကိုမျောလင်းပြီးတော့ဖရာသခင်ပေါ်မှာကျွန်တော်တို့ပို့ပြီးတော့ပို့ပြီးတော့ဆက်ကကြရအောင်ကျွန်တော်တို့တီချီသောစိတ်နဲ့မရွေ့ပဲမယော့ပဲမတိန်ရိုင်ပဲနဲ့ကြိုးစားအားထုတ်ပြီးတော့ခရစ်တော်ရဲ့ကြွာလာခြင်းကိုမျောလင်းကြရအောင်ဂတိတီသောဖရာသခင်ရဲ့စကားပေါ်မှာယုံကြည်ကိုးစားပြီးတော့အသက်ရှင်ကြရအောင်လို့ဓမ္မမိတ်ဆွေများကိုဝင်ငါခွန်အားပေးပါဗျာ အားလုံးပြတ်ခင်ကောင်းကြည့်ပေးပါစေ